ဟုတ်ပါဆရာမင်္ဂလာပါမင်္ဂလာပါဟိုကျွန်တော်ပထမဆုံးသိကျင်တာပါဗောနော်ဒီအကွာကွာချာ development plan ဗောနော်ဟုတ်ကဲ့အဲ့ဒီဟာဘယ်လိုဆွဲမလဲဆိုတော့ကျွန်တော်အရင်သိကျင်တယ်ကျွန်တော်တို့ကအခုမြန်မာနိုင်ငံလုံးကဖွဲ့ချုပ်ကတော့ဒါ private sector ရဲ့အကြီးဆုံးဖွဲ့စည်းတစ်ခုဖြစ်တာရေလုံငန်းနဲ့ပတ်သက်အဲ့တော့ရေလုံငန်းထဲမှာလည်းတစ်ဖက်ကမှာကျွန်တော်ဖန်စီရေးနဲ့သူမွေးမြေပိုင်းနှစ်ပိုင်းရှိတယ်ဗောနော်ဖန်စီရေးကတော့ကတော့သိတယ်ဆက်လီတွေပါပဲဗောအဲ့တော့ဒီဘက်ကဆက်လီပိုင်းနဲ့သူကပင်နယ်ငါးဖန်းရင်းကိစ္စတော့တစ်ပိုင်းဗောသူကမွေးမြေနဲ့မဆိုင်ဗောသူကသူ့အန္တရာယ်သူကအဆင်ပြေနေတယ်ဒါနဲ့ဒီဘက်မှာကျွန်တော်တို့ရေလုံငန်းမှာမွေးမြူပဲမှာနည်းနည်းကြာဆင်းလာတာပေါ့နော်ကြာဆင်းလာဆိုအားလုံးသိတဲ့အတိုင်းပဲမိနစ်ကတစ်နှစ်ကကျွန်တော်တို့ရတဲ့ GDP နဲ့စာတွေဖြည်းဖြည်းကြာလာတယ်အရင်တော့600ကျော်900ကျော်မှန်းရတယ်အားလုံးသိတဲ့အတိုင်းပဲအခု4-500ကျော်လောက်မှာပဲဖြစ်နေတဲ့အခါကျတော့ကျွန်တော်တို့အနာဂတ်မှာဒါကိုဒီစိုက်တာကြီးတစ်ခုတိုးတက်ဖို့အတွက်ကိုအထူးသဖြင့်ဒီမွေးမြူကဏ္ဍကိုတိုးတက်ဖို့အတွက်ကိုကျွန်တော် plan တစ်ခုဆွဲဖို့လိုအပ်တယ်ဆိုတော့ကျွန်တော်တို့ကဆုံးဖြတ်ထားတယ်ပေါ့ကျွန်တော်တို့ဒီမြန်မာနိုင်ငံလုံးကဟိုချိုး CEC မှာလည်းဆုံးဖြတ်ထားတာရှိပါတယ်အဲ့တော့အဲ့ဒါကလည်းကျွန်တော်တို့ကဒါ accountable for တဲ့အခါမှာအာဒီနေ့9နှစ်ဆိုရင်9နှစ်ပေါ့ဟလားဒီ9နှစ်အတွင်းမှာကျွန်တော်မွေးမြူရေးပိုင်းကဘယ်ဟာဘယ်ဟာတွေဦးစားပေးမယ်ဘယ်ဟာဘယ်ဟာတွေဆောင်ပေးပြီးတော့ဘယ်လိုပုံစံမျိုးနဲ့ကျွန်တော်လုပ်မလဲဆိုတော့အသေးစိတ်ကျွန်တော်တို့ထည့်ဆွဲထားပါဟိုစီစဉ်ထားပါတယ်ဒါလည်းရှိဖို့လိုအပ်တယ်ပေါ့အဲ့တော့ဒါတွေအားလုံးကိုကျွန်တော်ကရှိပြီးတဲ့ခါကျရင် plan ရှိတော့မှဒီ plan တိုင်းကိုကျွန်တော်ကတစ်ထရာတဲ့အားလုံးကစုစည်းလုပ်လို့ရအောင်နှုတ်ဆိုဟိုရောက်ဒီရောက်ဖြစ်သွားမှာပေါ့အဲ့တော့မြန်မာနိုင်ငံအားလုံးကဘောကျုပ်ကဒီမွေးမြူရေးဆိုင်ရာစီမံချက်ကိုကျွန်တော်ရေးဆွဲပြီးတဲ့ခါကျရင်ကျွန်တော်ကမွေးမြူရေးရေလုံငန်းဝန်ကြီးဌာနကိုကျွန်တော်တင်ပြပါမယ်အဲ့တော့တကယ်လို့နိုင်ငံတော် policy ဆွဲတဲ့အခါကျရင်အဲ့ထက်မှာကျွန်တော်တို့ဟာကိုလည်းစဉ်းစားပြီးတော့ကျွန်တော်တို့နဲ့လက်ရောညီစေ match ဖြစ်အောင်ပါနော်ညီနိုင်ပြီးတော့ဆွေးနွေးလို့ရအောင်ဆိုကျွန်တော်တင်ပြပေးမှာဖြစ်ပါတယ်တော့ကြာရင်လည်းကျွန်တော်တို့ကဒီဘက်မှာအားလုံးသိတဲ့အတိုင်းပဲဒီငွေမြေတိုးတက်ဖို့နေရာမှာငွေကြီး finance အရေးကြီးတယ်လိုအပ်တယ်ဆိုတော့ကျွန်တော်တို့ကဒီဘန်ဆိုင်ရာနေပြီးတော့ငွေချီးပြီးနိုင်တဲ့အဖွဲ့အစည်းမျိုးတွေပေါ့ဥပမာ IFC လိုမျိုးတွေနောက်နိုင်ငံခြားဘန်တွေပြည်တွင်းဘန်တွေပေါ့ဒါတွေအားကြာရင်ကျွန်တော်တို့ကဌာန sector wise တစ်ခုလုံးတိုးတက်ဖို့အတွက်ဒီ plan နဲ့ကျွန်တော်တို့ကငွေချီးဖို့လိုအပ်တယ်ဒါမှလည်းသူက international center ကိုပြီးပါအောင်အဲကြောင့်အဲ့ကောင်ကအဲ့နေရာမှာလည်းသူကအသုံးတည့်ပါတယ်အသုံးလည်းရှိပါတယ်တတိယအချက်ကတော့အကြေးရေးနိုင်ငံတကာမွေးမြူရေးလုပ်ငန်းရှင်တွေကကျွန်တော်တို့နဲ့ဟိုဆန္ဒရှိလို့ဖက်ဆက်မွေးမြူခြင်းနဲ့ဆိုခဲ့ရင်ပေါ့အဲ့ဒါမှကြာဒီလို plan ကြတဲ့အခါကျတော့သူတို့တို့ရှိမှတော့ဒါတွေရှိတယ်အဲ့တော့မင်းဒီရလဲဆိုရင်စိတ်ဝင်စားဒီထဲကို plan ထဲမှာဘယ်ဘန်းကိုစိတ်ဝင်စားလဲအဲ့ဒီစိတ်ဝင်စားနေမှာတွေ့လို့ရအောင်ဆိုသူတို့တက်လဲကျွန်တော်ထုတ်ပြလိုက်အစီအစဉ်ဖြစ်တာပေါ့အဲ့တော့ investment အတွက်ကိုလည်းကျွန်တော် ready လုပ်ထားကြတယ်တစ်ဖက်ကဒီsector တို့တက်ဖို့ finance ထုတ်တဲ့ဘဏ်တွေနဲ့ဆက်သွယ်တဲ့အခါမှာလည်းအစီအစဉ်ဖြစ်ဖို့ရများတယ်။နောက်နိုင်ငံတော်အတွက်ကိုလည်းဒါဟောသူတို့ရဲ့ private sector ရဲ့ညီမချက်ကဒါတွေရှိပါလားဆိုတော့သိအောင်လို့လည်းကျွန်တော်တင်ပြလို့ရတယ်ဆိုတော့သုံးချက်အရနောက်ဒီ aquaculture development plan ကိုကျွန်တော်မဖြစ်ဖြစ်အောင်ဆွေးရမှာဖြစ်ပါတယ်။ဟုတ်ကဲ့ဒီဘက် scale ပေါ့နော်အစိုးရအရသာအစိုးရတက်လာပြီးတော့၄နှစ်လောက်ရှိပြီပေါ့တက်တန်းအဲ့တော့အဲ့တက်တန်းတွေမှာ civil policy တွေမူဝါဒတွေအများကြီးချမှတ်ခဲ့တယ်ဟိုအများကြီးလည်းအပြောင်းလဲလုပ်ခဲ့တယ်နေပယ်အသီးသီးမှာအဲ့တော့ဒီဘက်ဒီဆရာတို့ဒီမွေးမြူရေးလောကမှာဟိုအပြောင်းလဲဖြစ်ပြီလားအဲပြောင်းလဲဖြစ်လားဆိုတော့ကျသွားတဲ့ပြောင်းလဲမျိုးနဲ့တော့ဖြစ်သွားတာဗျမတက်သွားဘူးသွားနော်အဲ့ဒါလေးတော့ဖြစ်တာပေါ့အဲ့တော့အကြောင်းကိုကျွန်တော်ခုနပြောလို့ဒီလိုဖြစ်သွားတဲ့အတွက်လည်းဒီ plan ကျွန်တော်ကဆွဲရတာပေါ့အဲ့တော့နိုင်ငံတော်မှာတော့ကျွန်တော်ပုံမှန်လင်းလင်းဒါအပြုသဘောနဲ့ဆောင်ပြီးဆွေးနွေးရမယ်ဆိုရင်ပေါ့ဗျာနိုင်ငံတော်သမ္မတကြီးကလည်းအလုပ်ရှုပ်နေတာပေါ့ဗျာဘာကြောင့်လဲနိုင်ငံတော်ကအပြောင်းလဲရသူကဒီအတော်ဆုံးအကျင့်ဖြစ်နေတယ်သူကပြောင်းရတဲ့ဟာဖြစ်တဲ့အခါကျတော့ပြောင်းစရာတွေပြုပြင်ရတယ်အများကြီးဖြစ်နေတယ်အဲ့တော့တချို့နေရာမနိုင်မနေရင်လည်းဖြစ်တယ်ဘာအဲ့တော့အဖြေရပြောမယ်ဆိုလို့ရှိရင်တော့နိုင်ငံကြီးပြောင်းလဲမှုတွေကသူကအတိသာတယ်ပြောင်းလဲတဲ့ထင်သာမြင်သာတွေရှိတယ်ပေါ့ဟုတ်လားနောက်တစ်ခါရန်နေရာပိုင်းတွေရွှေ့ရနေမှာထင်သာမြင်သာရှိသို့တော့ commercial sector နဲ့ပတ်သက်ပြီးတော့ဟိုရင်းပေါ့ကျွန်တော်တို့ဟိုစီးပွားရေးဘက်ဆိုင်ရာပြောင်းလဲမှုကတိတ်နေတယ်ဟိုတိတ်ဟိုတိသာအောင်ပြောင်းလဲမှုမရှိဘူးပေါ့သူပြင်ဒီစီးပွားရေးတိုးတက်မှုပိုင်းဆိုင်ရာမှာproduction center ဖြစ်တဲ့ထုတ်လုပ်မှုပိုင်းတွေကတိတ်ပြီးတော့မတိုးတက်ဘူးခုနဆောက်လုပ်ရေးပိုင်းတို့ tourism industry တို့ခုနဆက်သွယ်ရေးပိုင်းတွေမှာတော့အဲဒါတိုးတက်လာတယ်ကျွန်တော်တို့ဒီအထူးသဖြင့်ဒီထုတ်လုပ်ရေးပိုင်းတွေဖြစ်တဲ့ primary producer ရဲ့လမ်းကြောင်းမှာတော့ကျသွားတာဖြစ်တယ်ဟုတ်ကဲ့အဲ့လိုတွေ့ရတာပေါ့အဲ့တော့အဓိကကတော့ဒီဘက်က SME တွေနဲ့ဒီဘက်ကဟာတက်ဖို့လိုတာပေါ့နိုင်ငံရဲ့တကယ်ဟိုအစ်စ်မှန်တဲ့တိုးတက်မှုဆိုတာဒီပေါ်မှာပဲရှိတယ်ကျွန်တဲ့ဟာတွေကကျွန်တော်တို့ကသဘာဝအရင်းမြစ်တွေရနေထုတ်ရောင်းတာယာယီမှာတော့ခုလို့ရတာပေါ့ကြီးရှိမှာတဘာဝအရင်မြစ်ကြီးပဲရောင်းပြီးတော့ရတဲ့ပတ်စံနဲ့တိုင်းပြောင်တိုးတက်သွားမယ်ဆိုလို့ရှင်ဒါအဖြေမပေါ်နိုင်ဘူးပေါ့အဖြေမမှန်နိုင်ဘူးပေါ့အဲ့တော့ကျွန်တော်တို့ကနေရာလူတွေရှိတယ်လူတွေကိုကျွန်တော်တို့ကဟိုဘာခေါ်မလဲ very good ပေါ့နော်ပညာတတ်တွေဖြစ်အောင်လုပ်မယ်အဲ့ဒီပညာတတ်တွေဤပညာတတ်တွေကနေပြီးတော့နိုင်ငံတော်ရဲ့တရားစတာပစ္စည်းတွေကုန်ကျန်းတွေကိုသူက value တက်ဖြစ်အောင်ပြန်လုပ်မယ်အဲ့တော့ very လူ value တက်တဲ့ပစ္စည်း value တွေပေါင်းစပ်ပြီးတော့ကျွန်တော်တို့ကဒီကပို့ကုန်တွေလုပ်ပြီးတော့ရတဲ့ economy ကြမှာကျွန်တော်တို့ကတကယ်စင်မှန်တိုးတက်တဲ့ economy လို့ကျွန်တော်ကသုံးသပ်ပြီဒါဆိုအသေတင်ရတာပေါ့နှုတ်ဆိုလို့ရင်တော့ဂျာကာလာမှာတော့ဒီ
တဘာဝအရင်မြစ်တွေပဲကျွန်တော်ထုတ်ရောင်းပြီးတော့တော့နေရအောင်ပဲဒါဆိုလို့ရှိရင်တိတ်ကြီးရှိမှတိတ်ပြီးတော့စီးပွားရေးတုတ်တဲ့လို့ပြောလို့မရအောင်အဲ့တော့အနာဂတ်မှာတော့ကျွန်တော်တို့ကဒါတဖြည်းတဖြည်းပြီးတော့ရွှေ့ယူရမှာပေါ့အဲ့တော့အမြင်များကြောင်းနိုင်တယ်တိုးတက်လိမ့်မယ်လို့ကျွန်တော်ယူဆတယ်အဲ့တော့စီးပွားရေးကပုံမှန်လင်းဝေပိုင်တော့အခုချိန်မှာအသေးပြီးတော့တိုးတက်ပြောင်းလဲလဲဆိုတာမရှိသေးလို့ကျွန်တော်သုံးသပ်မိတယ်အဲ့တော့ဒီဘက်ကကျွန်တော်တို့လေအခုလိုဒီဘက်မှာဒီလုပ်ငန်းရှင်တွေဘက်ကပဲလှုပ်လာတယ်ဗောနော်ဒီပလန်တွေလည်းချလာတယ်အဲ့တော့ဒီပလန်ကရောကျွန်တော်တိုင်းရတစ်ခုဒီပြောင်းလဲသွားနိုင်မယ်လို့ယုံကြည်တာယုံကြည်ပါတယ်ပလန်ဖြစ်လာပြီဆိုလို့ရှင်တော့အဲ့ပလန်ကိုအကောင်လဲဖော်နိုင်ပြီဆိုရင်တော့ပြောင်းလဲအောင်တော့ပလန်ဆွဲတာ哦ပြီးတော့ဒီတိုင်းတုံရင်တုံရင်ထိုင်နေတဲ့အတိုင်းဖြစ်မှာ哦အဲ့တော့ပလန်ဆွဲရဲဆိုတာရှေ့မှာကိုပြောင်းလဲခြင်းတဲ့အတွက်ဘယ်လိုလင်းညက်သွားမယ်ဘယ်ပုံစံနဲ့သွားမယ် strategy တွေဘယ်လိုချမယ်ရည်ရွယ်ချက်ဘယ်လိုရှိတယ်ဆိုတာရည်ရွယ်ချက်ကိုပြောင်းခြင်းလို့ရှိတာပြောင်းလဲသွားမလားမင်းဒီ plan အောင်မြင်ပြောင်းလဲမယ်။ဒီကြောင်ပြောင်းလဲသွားမယ်။ဟိုက9နှစ်စီမံကိန်းဆို9နှစ်တာကာလမှာဘာဖြစ်ရမလဲဆိုတော့ဒီခါတည်းပါပြီးသား။အဲ့ plan ကပါပါ။ဟုတ်ကဲ့။အဲ့တော့အခုလက်ရှိလေကျွန်တော်လည်းဒီစီးပွားရေးလုပ်ငန်းရှင်တွေအသင်းဖွဲ့တွေစီးပွားဆိုင်အသင်းဖွဲ့တွေတွေ့တိုင်းကျွန်တော်မေးနေကြမေးခွန်းတစ်ခုပါပဲ။အခုကျွန်တော် free trade area လာတော့မယ်ပေါ့နော်အာဆီယံနယ်ပယ်မှာ။အဲ့ဒီအတွက်ကအခုကအချိန်မရသေးဘူးလို့ကျွန်တော်သိနေရတယ်။အခုကတော်တော်ကတ်နေပြီပေါ့နော်။ကတ်နေတယ်ပါရင်လည်းဆက်ဖြစ်လာမယ်အဲ့ဒါအဲ့ဒါဆိုရင်ဇာဆိုအဲ့ဒါပဲဆိုရင်ဇာဆိုအဲ့ဒါပေါ့ကျွန်တော်တို့ကအချင်းရလဲဘာတစ်နှစ်ပဲလို့ရတာဗျာကျွန်တော်တို့ကအစင်းနဲ့မဖြစ်ဘူးလို့ပြောလို့ရတယ်ဟုတ်ကဲ့အဲ့လိုဖြစ်တဲ့အတွက်ကျွန်တော်တို့ဒီအထူးသဖြင့်ကတော့ကျွန်တော်တို့ဒီ fishery sector မှာတော့အသိပြဿနာမရှိတော့ဘူးသိကြီးမှမရှိဘူးဗျာသို့တော်လည်းခုနပြောတယ်ဆက်မလက်မှုနဲ့ထုတ်လုပ်မှုနည်းပညာနဲ့သွားတဲ့လုပ်ငန်းတွေမှာတော့ဒါသိတာလိမ့်မယ်ယူဆတယ်နည်းပညာပြောမယ်ဆိုပြည်ပနိုင်ငံတွေကကိုယ့်ရဲ့သားတော်သူကဒီဥစ္စာ free trade ဆိုတာပြိုင်မှာပဲရှင်ပြိုင်မှုပဲရှင်ပြိုင်တဲ့အခါနှီးပညာတာတယ်ငွေကြီးတာတယ်ဟာလာနောက်ပြီးတော့ရင်းနှီးမြှုပ်နှံမှုအားတွေတာတဲ့လူကစားမှာဘူးအဲဒါကြောင့်မို့ကျွန်တော်တို့ဘက်ကအခုနအားနှက်ချက်တွေရှိနေတယ်ကိုယ့်ဘက်ကအားနှက်ချက်တွေလည်းကိုယ်ကမြင်နေရတယ်ဆက်မလက်မှုထုတ်လုပ်မှုပိုင်းတွေပေါ့အဲပြပလူရဲ့အားသာချက်တွေလည်းကိုယ်အသိထားတဲ့အခါကျတော့နည်းနည်းအခက်အခဲရှိရလို့သုံးသပ်မိတယ်အစင်းစင်းတော့မဖြစ်ဘူးဒီတစ်နှစ်လောက်ကြာတဲ့ကလာအတွက်မှာဘလောက်တိုင်းတာဒီခက်ခဲတွေကိုကြော်လာနိုင်မလို့ထင်လဲပြီးအလုံးစုံမဟုတ်ရတော့အဲကျွန်တော်တို့သိရလောက်ကတော့ဟိုဘာခေါ်မလဲဆုံးဖြတ်ချက်ချနိုင်လောက်အောင်ပြတိုးတက်သွားလိမ့်မယ်လို့မျိုးဆောက်အဲကလာတစ်ထင်အတွက်မှာတော့သိပြီးတော့လည်းသိတာဖြစ်မသွားနိုင်ဘူးဘာဒါမျိုးဆိုတော့အချိန်ယူလို့ရတဲ့ကိစ္စပေါ့ဥပမာဒီကနေ့ဆက်ယုံတယ်မယ်ဆိုရင်တော့တစ်နှစ်ကြာတယ်နေဆိုဒီနေ့ဆက်တယ်မယ်ဆိုဆိုင်တုံကြတော်မယ်လိုရတဲ့အပြည့်စုံရပြီဆိုတော့မှကျွန်တော်စတဲ့တိဆောက်ကာလတစ်နှစ်လောက်အနည်းဆုံးယူရတယ်ဆိုတော့တစ်နှစ်ဆိုတဲ့အတွင်းမှာတော့ကျွန်တော်တို့ကဟိုကခုနပြောသီးသာကြီးပြောင်းလဲဖို့ဆိုတော့ဖြစ်နိုင်သေးတယ်ဟုတ်ကဲ့ဟိုအဲ့တော့ဟိုကျွန်တော်တို့လက်ရှိဒီမိုးမြူရေးကဏ္ဍပေါ့နော်မိုးမြူရေးကဏ္ဍမှာဆိုရင်လည်းဒီကျွန်တော်တို့ပတ်စင်စည်းဝေးမှာကြားနေရတာဟိုလုပ်ငန်းတွေပေါ့နော်ဒီပညာပိုင်းလိုအပ်ချက်တွေနောက်ပြီးတော့ဟိုတောင်းကားဒီလူမျိုးတွေပေါ့နော်မျိုးလိုအပ်ချက်တွေရှိနေရဲ့ဟုတ်ကဲ့အဲ့တော့ဒီဘက်အစိုးရဘိုင်းဘက်ကရောဒီဘက်လုပ်ငန်းရှင်တွေပေါ်မှာကုညီပံ့ပိုးမှုတွေရောအဲအစိုးရအနေနဲ့ကတော့ကျွန်တော်တို့ကုညီခြင်းမောရပါတယ်ကုညီခြင်းနဲ့ဆန္ဒတော့ရှိပုံရတယ်သို့တော်လည်းသူလည်းမကုညီနိုင်သေးဘူးရကျွန်တော်တို့ရှိလဲကုညီမှုမရရှိသေးဘူးပေါ့နည်းလောက်ပေါ့အဲ့တော့ဒါလက်ရှိကျွန်တော်ရေလုံငန်းပို့ပြီးတော့သိတာတယ်ရေလုံငန်းမှာကျွန်တော်တို့ဒီအစိုးရနိုင်ငံတော်အစိုးရအနေနဲ့ကျွန်တော်တို့ဒီတင်ပြထားတဲ့ဟာတွေရှိတယ်အဲ့တော့ဒီဟိုဘက်ကလည်းအစည်းအဝေးတွေခေါ်ပြီးတော့30ထားတာရှိတယ်။အဲ့တော့ကျွန်တော်တို့အစည်းအဝေးထဲမှာပဲပြီးသွားတာရှိတယ်။တော်တော်များများကျွန်တော်တို့ပံ့ပိုးနိုင်ခြင်းမရှိဘူးပေါ့။အဲ့တော့နိုင်ငံတော်အစိုးရဘက်မှာလည်းသူသဖြင့်ဒီမိမိနဲ့ယူနန်းဝန်ကြီးဌာနဘက်မှာလည်းအခက်အခဲတွေရှိနေပုံရတယ်။ဟုတ်ကဲ့အဲ့တော့လေဒီအစိုးရဘက်မှာ government sector ဥပမာဝန်ကြီးဌာနလိုမျိုးတက်ဆိုင်ရာစီးပွားရေးခန္ဓာလည်းဝန်ကြီးဌာနလိုမျိုးပေါ့နော်။အဲ့လိုဝန်ကြီးဌာနရဲ့ဒီမူဝါဒတွေဒါမှမဟုတ်သူရဲ့စိတ်ပိုင်းဆိုင်ရာပြောင်းလဲပြစ်ဖို့ကဘာလုပ်ရအောင်အဲ့အဲ့ခက်ဆုံးလုပ်ငန်းလုပ်ရအောင်ပြောရမလားမသိပါဘူးဗျာဘာကြောင့်လဲဆိုတော့အစိုးရကမှာကသူကဘီရိုကရက်တစ်ဟိုနော် red tape system ဆိုတာတိတ်အကုန်မပြောက်သေးဘူး centralized ဖြစ်နေတယ်အဲ့တော့ကျွန်တော်တို့ကဒီအောက်ခြေရနေဦးကျွန်တော်တင်ပြလိုက်မယ်ဆိုရင်တော့မှနီးကချင်းကျွန်တော် decision ပေးလို့မရသေးဘူးအဆုံးဆုံးဝန်ကြီးကြီးသွားတင်ပြရတယ်ဝန်ကြီးရတယ်မှာသမရတွေတင်ပြရတယ်အစင်လည်းဖြစ်နေတချို့ကမပြတ်ဘူးပေါ့အဲ့တော့အဲ့ဒါတွေကကြာနေတဲ့ခါကျတော့အဲ့ဒါတွေပေါ်မှာစင်ကဲခုနပြောလို့ဟိုအပြည့်အဝမှာပြည်ထောင်တဲ့ဟာတွေများလာတဲ့အခါကျတော့ထိရောက်ဝင်နေတာပေါ့ဒီပြင်ဒီ governance system ကနည်းနည်းလေးပြင်ဖို့လိုတယ်ဆိုတော့ဒီဘောကကျိုးနေစနစ်ကိုကျိုးနေစနစ်နဲ့ကြာနေသေးတယ်ဥကငွေချီးတယ်ဗျာငွေချီးတဲ့အခါတခုငွေကမရဘူးရ
ရတဲ့ခါကျတော့လည်းကဖိုင်နေနေရအများရတယ်ဟုတ်ဟောပါနော်တာဝန်တယောက်ခံမယ်ဆိုပြီးသွားလာတော့ပေါ့အရေးကြီးတဲ့ပုံကတာဝန်ခံတယ်လုံလောက်တဲ့ပုံကတာဝန်ခံရင်တခုတည်းနဲ့ပြီးရမယ်ဆိုတော့မပြီးတဲ့စနစ်တွေကြာနေသေးတယ်ကျိလက်တွေသာဖွင့်ပေးပါမှာတတ်ရှိမယ်လို့ထောက်ခံစာတွေမျိုးမျိုးတောင်ဆောင်ရွက်တွေအများကြီးပေါ့ဗျာဒါတွေကဥနာပြောတဲ့ credit တွေပေါ့နော်ဒါတွေအားလုံးတွေရောတင်နေပြီအဲ့ဒါတွေအားလုံးလေဒါကျွန်တော်တို့အစိုးရဌာနဘက်မှာသူပြင်စရာတွေရှိသေးတယ်ပြင်လဲပြင်နေပါတယ်အဲ့တော့ဒီဘက်က YB အဲ့ဒါတွန်းလာပြီလောက်လာပြောပါတယ်ကျွန်တော်တို့အမြဲပြောတာခင်ဗျားလည်းသိတဲ့အတိုင်းပဲခင်ဗျားတို့မီဒီယာတွေနဲ့ကျွန်တော်တွေ့ပြီးတော့ပြောနေတာပဲလေအဲနိုင်ငံတော်ဒါအပြုသဘောပဲကျွန်တော်ဆောင်ပြောတာပါကျွန်တော်တို့ကကျွန်တော်တို့နဲ့ဒီရေလုံငန်းစက်တာမှာ private sector နဲ့ရေလုံငန်းဝန်ကြီးဌာနတွေကအမြဲတွဲနေရမှာမတွဲလို့မဖြစ်ဘူးအမြဲတွဲမှအောင်မြင်မှာများများတွဲနိုင်တယ်များများပူးနိုင်လေအောင်မြင်လေအဲ့လိုရှိတယ်အဲ့တော့အဲ့တော့ကျွန်တော်တို့ကဒါတွေအားလုံးကို policy advocacy ခေါ်တာပေါ့အများအားကျွန်တော်တင်ပြပါတယ်တင်ပြတဲ့အခါကျတော့လည်းကကျွန်တော်တို့ခက်တာဝန်ကြီးဌာနရဲ့အနေထားက3ခုဖြစ်နေတယ်ဟိုကကျေးလက်ဒေသရဲ့သား9ရဲ့အသားရဲ့9ရဲ့3ခုတွဲထားတဲ့ဝန်ကြီးဌာနဖြစ်တဲ့အခါကျတော့သူကလည်း9တခုတည်းကိုအာရုံပေးထားတဲ့အင်အားနေတယ်ရှိဘူးဆိုတော့ဒီဘက်ကတော့ကျွန်တော်လိုအပ်တဲ့အချက်ကတော့ဦးလဲအင်္ဂါဘတ်ဆိုတွဲဝိုက်ပြီးနေရတယ်ကျွန်တော်တို့ကတင်ပြတာရှိတယ်တက်ရဲ့လည်းကျွန်တော်အစီအွေးထိုင်စားတင်ပြတာလည်းရှိတယ်အများအားတော့ကျွန်တော်တင်ပြနေတယ်အဲ့တော့ဒါနဲ့အဖြေရတော့တိတ်ကျွန်တော်တို့တိုးတက်မှုမရသေးဘူးဟုတ်ကဲ့အဲ့တော့ဟိုအဖြေတစ်ခုပေါ့နော်ဒီအားလုံးစက်တာကြီးအားလုံးပေါ့ကျွန်တော်တို့ဒီစီးပွားရေးနယ်ပယ်အားလုံးခြုံပြီးကြည့်လိုက်ဝန်ကြီးဌာနတွေမှာကျွန်တော်တို့အပြောင်းလဲတွေပို့လို့တင်တယ်ဆိုတော့ပို့လို့တင်တာရှိ reform တွေအများကြီးလုပ်အောင်ပါနောက်တစ်ခါဒီ centralized system ကိုလည်းရှင်းအောင်ပြင်အောင် decentralized ဖြစ်အောင်အဲ့ဒါတွေလုပ်တယ်နောက်တစ်ခုကနာ red tape တွေပေါ့အစင်သွားတဲ့ဟာတွေအားလုံးဒါလည်း short တင်တာ decentralization လောက်အောင်ပေါ့နော်ကျုံ့စင်တွေ short ဖို့တင်တယ်အဲ့ဒါလိုအပ်ပါတယ်ဟုတ်ကဲ့ဟောအဲ့ဒီပုံမှာဘယ်လိုလုပ်ရအောင်မထင်လဲအဲ့ဒါတော့ကျွန်တော်တို့ထင်တာဒီကိစ္စတွေအားလုံးဒီအစိုးရဌာနဖြစ်တဲ့အတွက် cabinet နဲ့ဝန်ကြီးဌာနနဲ့အစိုးရနဲ့နိုင်ငံနဲ့ဒီအဲ့ဒါတွေကပဲ internally သူက reform လုပ်ဖို့လိုအပ်မယ်ထင်တယ်တော့မှရမယ်ထင်တယ်ကျွန်တော်တို့အပြင်ဘက်ကတော့အကြံပေးရုံတော့ပဲရမယ်